ခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ဧဝရက်တောင်ထိပ်ဖြားကိုပထမဆုံးတက်ရောက်နိုင်ခဲ့သူတွေအတွက်နှစ်60ပြည့်ကုန်ပြုပွဲနီပေါ်မှာပြုလုပ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်နီပေါ်နိုင်ငံရှိကမ္ဘာအမြင့်ဆုံးအေဝရက်တောင်ထိပ်ကိုလွန်ခဲ့တဲ့နှစ်60ကပထမဆုံးတက်ရောက်နိုင်ခဲ့သူတွေအတွက်ဂုဏ်ပြုအခမ်းအနားကိုမေ29ရက်နေ့ကခတ္တမန္တုမြို့တော်ရှိဘရင်နန်းတော်ဟောင်းနေရာမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါဗျ။အဲ့ဒီဂုဏ်ပြုအခမ်းအနားကိုအေဝရက်တောင်ဆက်ရတုနှစ်ပတ်လည်လို့အမည်ပေးခဲ့ပြီး၄ရက်ကြာကျင်းပခဲ့တာဖြစ်ပါတယ်။ဗြိတိန်တောင်သက်သမားများအဖွဲ့မှပါဝင်တဲ့နယူးဇီလန်တောင်သက်သမားအက်ဒမန်ဟီလာရီနဲ့နီပေါ်လန်ပြတန်စင်နော်ဂေတို့ဟာ1953ခုနှစ်ကဓာဦးထိတ်တမျှမတ်ဆောင်နေတဲ့တောင်ထိပ်ကိုပထမဆုံးတက်ရောက်နိုင်ခဲ့သူတွေဖြစ်ပြီးသူရဲကောင်းတွေအဖြစ်ကမ္ဘာတစ်လွှားမှာအသိအမှတ်ပြုခံခဲ့ရတာဖြစ်ပါတယ်။1950ပြည့်နှစ်ကျော်နဲ့1960ဝန်းကျင်ကာလတွေဟာဟီလာရီနဲ့တန်စင်တို့ဟာတကယ့်ကိုနာမည်ကျော်တွေပါ။သူတို့ဟာ1953ခုနှစ်မှာဘယ်သူမှမရောက်ရှိနိုင်ခဲ့တဲ့နေရာကိုရောက်ရှိခဲ့ပါတယ်။အီဝရက်တောင်ရဲ့ထိပ်ဖြားကိုရောက်ရှိခဲ့ပြီးအဲ့ဒီနေရာကိုအခုအခါ Hillary Step လို့အမည်ပေးထားပါတယ်လို့ Hillary ရဲ့သားဖြစ်သူ Peter က AFP နဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။ကျင်းပခဲ့တဲ့အဆိုပါဂုဏ်ပြုပွဲကိုအီတလီနိုင်ငံမှာဂန်နဝင်တောင်တက်သမား Ray Homesna နဲ့1953ခုနှစ်ကဗြိတိန်တောင်တက်အဖွဲ့ဝင်များအနေနဲ့တက်ရှိထင်ရှားကြံရစ်သူအသက်81နှစ်အရွယ်ကန်ချာရှာပါတို့လည်းတက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်။